အားလုံးပဲမင်္ဂလာပါကျွန်တော် Trex speed making tutorial နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်မတွေ့တော့တော့ကြာလာပြီကျွန်တော်ဒီနေ့မှာတော့ FL Studio တွေကနေဒီ page design တွေကိုဖန်တီးကြည့်ကြအောင်ဒီ base လေးလွယ်လေးပါလဲကျွန်တော်ဘယ်လိုပဲလုပ်ထားဆိုရှင် 3 source နဲ့3 source mixer channel မှာထည့်ပြီးတော့ဒီ wave shaper effect လေးပဲထည့်တာ wave can တွေကဒီကျွန်တော်ဒီကောင် wave can နာမည်လေးပဲပါတယ်အဲ့တော့ဒီကနေ့က3 source နဲ့ wave shaper effect လေးပဲဒီအတန်လေးကကျွန်တော် hip hop bass တွေမှာဖြစ်ဖြစ်ဒီ pop music တွေမှာဖြစ်ဖြစ်ဒီကောင်လေးအသုံးပြုလို့ရအဲ့ကြောင့်မလို့တော့ဝင်နေပါတော့ Okay အဲ့တော့ကျွန်တော်ဒီဟာလေးဘယ်လိုဖန်တီးလဲဆိုတော့ကြည့်လိုက်အောင်ကျွန်တော်ဒီ plus button လေးကိုနှိပ်မယ်3ကိုနှိပ်လိုက်ဆို3ဆိုစီကြာလာလိမ့်မယ်ကြာလာတဲ့အခါမှာခဏကျွန်တော်ဒီအောက်က slow တဲ့ဟာကိုပိတ်ထားလိုက်ဒီကြာလာတဲ့ဟာကိုကျွန်တော်က24အောက်ဆွဲချမယ် sorry အောက်ဆွဲချမယ်လောက်ရှင်ဒီလောက်ရှင် base တန်ချအောင်အဲ base တန်လို့အတန်းလိုက်ဖြစ်နေမှာအဲ့ကျွန်တော်ကတုံဆိုအတန်းဖြတ်ချမယ်ဆိုပြီးကြောက်မလို့ကျွန်တော်က setting တွေကိုသွားဒီ envelope ကိုနှိပ်ပြီး attack တွေပိတ်ညမှာမသိဘူးကျွန်တော် sustain ချ release ကိုချပြီး decay ကိုချဒီကောင် base တန်ဖြစ်တဲ့ကြောင့်ကျွန်တော် dual speaker phone speaker laptop speaker နဲ့ဆိုရင်ပိတ်ကြမှာမို့အဲ့တော့ net နဲ့ဖြစ်ဖြစ် earphone ပဲ headphone နဲ့ဖြစ်ဖြစ်ဒါမှမဟုတ် studio monitor ဖြစ်နေအားထောင်ကြည့်ပါအောင်ကြားရတယ်အဲ့ကျွန်တော်အခု close ဆိုရှင် base တန်လူချင်းတဲ့တန်တုံဆိုဖြစ်သွားတယ်အဲ့တော့မှကျွန်တော်ကဒီအတန်းလိုက်ကြီးsorry လူအတန်းလိုက်ကြီးဖြစ်နေအောင်တိတ်ဖို့ကျွန်တော်အနေနဲ့ကွေးပါပြီးတော့ကြာသွားတဲ့အတိုင်းပဲတွေ့ချင်တာအဲ့ကြောင့်မလို့ဆွဲချနိုင်မယ် tension ဆွဲချလိုက်ပြီးကြလို့ရှိရင်ဒီကောင် fruity wave shaper ထည့်မယ်ဆိုတော့ effect ထည့်ဖို့ဆို mixer channel mixer တွေကိုထည့်ပြရမယ်အဲ့တော့ဒီကောင် track နေလိုက်လို့ရှိရင်လူနေတဲ့ mixer တွေသူ့ဘက်သူပုံသွားလိုက်အဲ့ကြောင့်မှကျွန်တော်တို့ဒီ number 4ရဲ့ mixer channel ဒီကနေသွားပြီးတော့ first law မှာကျွန်တော်ဒီ wave shaper ကို review လိုက်မယ်ဆိုလို့ရှိရင် wave shaper ရလာမယ် wave shaper ရလာရင်ကျွန်တော်တို့ကဒီကကြည့်ကြအောင်ဒီအတုံးထီကို right click ထောက်လိုက်စဒီတိုင်းရှိနေမယ်ဗျာဒီတိုင်းရှိနေမှာ哦ဒီနာကွက်ကိုလာရော right click ထောက်လိုက်အဲ့ကြရင်တီးကြည့်လိုက်ဒီလိုဖြစ်သွားပြီအဲ့လိုဖြစ်သွားတဲ့အချိန်မှာတီးနေနေဒီ tension knob လေးကိုဆွဲတင်သွားလိုက်ကျွန်တော်လူချင်းတဲ့တိုင်ရခေါ်လို့မလို့ဆိုကြည့်ကြအောင် copy paste ပေးလိုက်ကောင်းချကောင်းနဲ့တန်းကျဲမဆောင်ချော sorry တန်းပြန်တိုးလိုက်ဟုတ်ကျွန်တော်ဖန်တီးကြရအောင်โอเคလောက်ဆိုတော့ဒီ sort base လေးဖန်တီးတက်မယ်လို့ထင်ပါတယ်အားလုံးပဲချစ်ချစ်ပဲတော့ကျေးဇူးတင်ပါတယ်ကျွန်တော်တခုထပ်ပြောချင်တာကျွန်တော်ဒီဥမာဗျာဒီ base ကိုနောက်ပုတ်တန်းမှာနောက်ပုတ်တွေမှာထည့်သုံးချင်တယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်မလဲဒီ preset ကို save လုပ်မယ်ပထမပြန်ခေါ်တဲ့အခါမှာဒီ effect ကိုပါထပ်ပြီးတော့ခေါ်လို့လိုက်မယ်အဲကျွန်တော်ကြံပေးချင်တာ citrus ကိုအသုံးပြုမယ် citrus ကိုသုံးပြီးတော့ sorry default ဒီကောင်တော့ချ base တိုင်းရလာတဲ့အခါမှာတွေ့ရအဲ့ effect ထည့်လိုက်ဒီကောင်ရဘာလို့ citrus ကိုသုံးစေချင်လဲဆိုလို့ရှိရင်ဒီ plugin ကိုသုံးစေချင်လို့ patcha ဆိုတဲ့ကောင်သုံးစေချင်လို့ patcha ဆိုတဲ့ကောင်ထဲမှာ 3HOSC ဆိုတဲ့ကောင်ကိုကျွန်တော်ထည့်လို့မရဘူးဒီ citrus ကိုဗျာထည့်မယ်ပြီးရင်ကျွန်တော်ခုနကဒီ wave shaper ကို
save လုပ်လိုက်ပြီဆိုလို့ရှိရင်အချာကျွန်တော်မှာဗျာနောက်တစ်ခေါက်အသုံးပြုတိုင်းမှာကျွန်တော်တို့ပတ်ချာကိုခေါ်မယ်ပတ်ချာခေါ်ပြီး right click citrus pick ကိုနှိပ်လိုက်ကျွန်တော်လိုချင်တဲ့အတန်းကိုတစ်ခါတင်ရလာတယ်ဒီချစ်ပဲတွေ့သိချင်ပါဗျာကျွန်တော်ပတ်ချာနဲ့ပတ်သက်ပြီးတော့နောက်ပြီးတော့မှကျွန်တော်ထပ်ပတ်ပါမယ်ဒီနေ့လောက်ပါပဲချစ်ပဲတွေ့အားလုံးပဲကျေးဇူးတင်ပါတယ်ဗျာနောက်ပြီးတော့မှထပ်တွေ့ကြမယ်Hey, pop the trunk, I open up, I saw my soul a good price, out of sight, my whole got